ကပတလွားခီးသွားအစီအစဉ်ကိုတင်ဆက်ပေးပါမယ်။ကပတဝမ်ကဒီထူးခြားဆန့်ပြတဲ့နေရာတွေကိုခေါ်သွားပေးနေတဲ့ဒီအစီအစဉ်မှာဒီတစ်ခေါက်ကတော့အိန္ဒိချင်းဗီယက်နမ်နိုင်ငံကိုသွားကြရမှာပါ။ကမ္ဘာမှာကော်ဖီတင်ပို့မှုအများဆုံးနိုင်ငံတစ်ခုဖြစ်တဲ့ဗီယက်နမ်နိုင်ငံမှာပထမဆုံးကော်ဖီပြတိုက်ကိုဘွန်မဲသုတ်မြို့မှာပြသခဲ့ပါတယ်။ဗီယက်နမ်ကော်ဖီအကြောင်းအပြင်ကမ္ဘာတခြားနိုင်ငံတွေကကော်ဖီယဉ်ကျေးမှုတွေအကြောင်းသိရအောင်မတ်စုမြတ်မွန်နဲ့အတူကမ္ဘာတလွားခီးသွားအစီအစဉ်ကနေသွားကြည့်ကြရအောင်ပါရှင်။ကော်ဖီချစ်သူတွေအတွက်ကော်ဖီပြတိုက်တစ်ခုကိုဗီယက်နမ်နိုင်ငံမှာကော်ဖီအဓိကစိုက်ပျိုးတဲ့အလဲပိုင်းကုန်းမြင့်ဒေသဒါခလတ်နယ်ထဲမှာရှိတဲ့ဘိုမဲသော့မြို့မှာဖွင့်လှစ်ထားပါတယ်။ဘိုမဲသော့ကိုကော်ဖီအကြောင်းဗဟုသုတရရှိမဲ့မြို့ဖြစ်အောင်လုပ်နေတဲ့ဗီယက်နမ်ထိပ်တန်းကော်ဖီလုပ်ငန်းကြီးဖြစ်တဲ့ဂျုံငွင်လက်ဂျင်ဂရုပရဲ့ဖန်တီးမှုတစ်ခုလည်းဖြစ်ပါတယ်။အလဲပိုင်းကုန်းမြင့်ဒေသကော်ဖီစိုက်ခင်းတွေမှာအဓိကအလုပ်လုပ်ကြတဲ့အဲဒီတိုင်းရင်းသားတွေကိုဂုဏ်ပြုတဲ့အနေနဲ့သူတို့နေကြတဲ့အိမ်ပုံစံမျိုးခါမိုးချွန်ချွန်ပြလိုက်ကိုစောက်ထားပါတယ်။ကော်ဖီစိုက်ပြိုးတာကဆာလို့ကော်ဖီဇီးတွေကိုဘလို့လှော်ကြတယ်လဲဆိုတာအပါအဝင်ကော်ဖီတစ်ခွက်ဖြစ်လာတဲ့အထိလောက်ရတဲ့အဆင့်တွေကိုကော်ဖီပြတိုက်မှာရှင်းပြထားပါတယ်။ကော်ဖီနဲ့ပတ်သက်သမျှကမ္ဘာတစ်ဝန်းကနေစုဆောင်းထားတဲ့ပစ္စည်းပေါင်း1000ကျော်ကိုတွေ့ရမှာပါ။ဂျာမနီနိုင်ငံဟမ်ဘတ်မြို့မှာရှိတဲ့ Jansbach ကော်ဖီပြတိုက်ကနေစုဆောင်းထားတဲ့ပစ္စည်းတော်တော်များများကိုလည်းပြသထားပါတယ်။နှစ်ရာနဲ့ချီသက်တမ်းရှိနေတဲ့ကော်ဖီဇီးကျိတ်တဲ့ဆက်coffee o coffee quad တွေကိုပြတိုက်လာသူတွေလေ့လာနိုင်ကြပါတယ်ကဲပါ tang này là rất là hay và rất là quý giá cho đất nước Việt Nam cũng như con người Việt Nam nói chung tại vì Việt Nam coffee ပြတိုက်ကတိတ်ဆိတ်ဝင်စားဖို့ကောင်းပါတယ်ဗီယက်နမ်နိုင်ငံအတွက်လည်းတန်ဖိုးရှိပါတယ်ဗီယက်နမ်ကကမ္ဘာမှာ coffee အများဆုံးတင်ပို့တဲ့နိုင်ငံတစ်ခုဖြစ်ပေမဲ့ဒါမျိုး coffee အကြောင်းတီးတန့်ပြတိုက်ရင်ရမရှိဘူးလေ coffee ပြတိုက်ကဗီယက်နမ်လူမျိုးတွေကိုဘဝတုဒ္ဒရစေတာတွေမကပါဘူးဗီယက်နမ် coffee အကြောင်းကမ္ဘာသိအောင်လုပ်နိုင်ဖို့လေနီလန်ကောင်တခုဖြစ်ပါတယ်ဗီယက်နမ်ကော်ဖီစိုက်ပျိုးသူတွေသုံးကြတဲ့ပစ္စည်းတွေကော်ဖီဇီးထဲတဲ့တောင်းပလုံတွေကိုလည်းပြတိုက်မှာပြသထားပါတယ်ဒီပြတိုက်ကကော်ဖီအကြောင်းလေ့လာခြင်းသူတွေသာမကကော်ဖီစိုက်ပျိုးနေတဲ့တောင်းသူတွေအတွက်ပါအစီအစဉ်တွေမျိုးစုံစီစဉ်ပေးထားပါတယ်ဒီ không gian này nó là không gian mở cho tất cả mọi người tất nhất là coffee site တွေကအစားဘယ်သူမှမစိုးလာနိုင်တဲ့နေရာဖြစ်အောင်ကော်ဖီပြတိုက်ကိုလှုပ်ထားပါတယ်coffee အကြောင်းလာပြီးတော့လေ့လာနိုင်ကြမယ်။နောက်သူတို့သိထားတဲ့အကြောင်းတွေအတွေ့အကြုံတွေကိုမျှဝေနိုင်မယ့်နေရာမျိုးပါ။လေသမားတွေကိုယ်တိုင်သူတို့ခြံထွက်အသီးနှံတွေရောင်းတဲ့ဈေးတို့နောက် coffee လုပ်ငန်းနဲ့ပတ်သက်ပြီးတော့လေ့လာသင်ယူနိုင်မယ့်သင်တန်းမျိုးတွေကိုလည်းအပတ်စဉ်များနိုင်သမျှများများလုပ်သွားဖို့စီစဉ်ထားပါတယ်။ Vietnam နိုင်ငံကိုပြင်သစ်တွေ19ရာစုလောက်တုန်းက colony လုပ်ခဲ့ခြင်းမှာ coffee ကိုမိတ်ဆက်သွားခဲ့တာပါ။အခုတော့ Vietnam လူမျိုးတွေရဲ့မနက်စာမှာ coffee ကမပါမဖြစ်ပါရတဲ့အထီးကိုဆွဲဆွဲလန်းလန်းတောက်နေကြပါတယ်။ဗီယက်နမ်ကော်ဖီနဲ့ခွဲမရတဲ့ဘိုမဲသော့မြို့ကကော်ဖီပြတိုက်မှာအရသာကွဲတဲ့ကော်ဖီမျိုးစုံကိုအရသာခံနိုင်ကြဖို့ကော်ဖီဆိုင်လည်းရှိပါတယ်။ Ngoài cái chuyện là trải nghiệm về hương vị về mùi hương ပြတိုက်ကူလာတဲ့ဧည့်သည်တွေအနေနဲ့ကော်ဖီမျိုးစုံကိုကြီးကြည့်နိုင်ကြမှာပါ။ကော်ဖီတွေအကြောင်းနဲ့မတူတဲ့ကော်ဖီယဉ်ကျေးမှုနောက်ခံသမိုင်းတွေကိုလည်းလေ့လာလို့ရကြမှာပါ။ကိုနေ့တိုင်းတောက်နေကြတဲ့ကော်ဖီအကြောင်းထဲထဲဝင်ဝင်ဘူးတူတာရသွားနိုင်ကြမယ်လို့ထင်ပါတယ်။ဗီယက်နမ်နိုင်ငံအတွက်အဓိကဝင်ငွေရှာပေးတဲ့အထက်မှာကော်ဖီကအဓိကဖြစ်ပါတယ်။ခါခါပြင်းပြင်းတောက်တဲ့ Espresso Coffee နဲ့ Instant Pure Coffee တွေအတွက်အဓိကသုံးတဲ့ Robusta Coffee အမျိုးအစားကိုထိပ်တန်းတင်ပို့ရောင်းချနေတဲ့နိုင်ငံတစ်ခုလည်းဖြစ်ပါတယ်။ Brazil နိုင်ငံပြီးရင် Robusta Coffee အမျိုးအစားကိုကမ္ဘာမှာဒုတိယအများဆုံးတင်ပို့တဲ့နိုင်ငံမှာ Coffee ကိုနှစ်နှစ်ခြားခြားတောက်တတ်ကြတဲ့ဗီယက်နမ်လူမျိုးတွေအတွက်တခြားနိုင်ငံတခြားဒေသတွေမှာရောဘလို့ coffee တောက်ကြတယ်လဲဆိုတာကိုဒီပြတိုက်မှာလာကြည့်ရင်အနည်းနဲ့အများသိသွားနိုင်ကြမှာဖြစ်ပါတယ်။ Mình vẫn chưa được đáp ứng nhiều về đa dạng về văn hóa cà phê. Mình mới တခြားနိုင်ငံတွေမှာဘလို့ coffee တောက်ကြတယ်လဲ coffee ယဉ်ကျေးမှုကဘလို့လဲဆိုတာကျွန်တော်သိတော့မသိပါဘူး။ကျွန်တော်ကဗီယက်နမ်ထွက် coffee တစ်မျိုးတည်းကိုပဲတောက်တာပါ။အခုပြတိုက်ကိုလာကြည့်တော့တခြား coffee တွေအကြောင်းအတွေ့အကြုံတွေသိရပါတယ်။ဘောမက်သော့မြို့ကကော်ဖီပြတိုက်ဟာဗီယက်နမ်အလဲပိုင်း Central Highland ကုန်းမြင့်ဒေသနေသူတွေရဲ့ရိုးရာဓလေ့နေထိုင်စားသောက်ပုံတွေကော်ဖီစိုက်ပျိုးပုံတွေသာမကခင်မီကော်ဖီလုပ်ငန်းကိုမိမောင်းထိုးပြတဲ့နေရာလည်းဖြစ်ပါတယ်။ကော်ဖီဈေးကွက်မှာနေရာ၅ပုံတစ်ပုံလောက်ယူထားတဲ့ဗီယက်နမ်နိုင်ငံကကော်ဖီကိုဘလောက်အလေးထားတယ်လဲဆိုတာကိုဒီကော်ဖီပြတိုက်ကနေသက်သေပြနေပါရဲ့ရှင်။